ဒီမှာ Happy Birthday ဒါကိုယ်တိုင်လုပ်ပို့စာလေးပေါ့နော် Happy Birthday ဒါမှလေးထားတယ်ညောင်ရဲ့မီရဲ့ဖြစ်ရဲ့ grandma ရဲ့မိုးရဲ့တဲ့ တော်လိုက်တော့ ဒီမှာဒီသားဆိုတာဘယ်နှစ်ယောက်ပြော6ယောက်ပြောကျောင်းတစ်ကောင်ပါပါကျောင်းတစ်ကောင်ပါပါဒီသားကို6ယောက်ဒီမှာမတ်ဆိုလေးHehehe